Tuan Zeno buaya saya ni mana, no? Alam buaya buaya sabawi dah open buaya mana? Let over dia, no? Open buaya sabawi. Oh, ni dah. Macam sabawi dia, no? Wang Daba. Wang Daba. Permau buat bayar tu naik mana biar no? Kau main tu, jadi tu macam saya biar. Eh, mana dia cipta biar no? Bayar tu buat cipta dia buat. Mana dia buat cipta? Dua laba. Dua laba. Lab dua. Tahun ini tu buat saya ni bawa no? Saya ni tu buat setiap hari tu buat bawa. Dua laba. Lab dua. Lab dua. One dua. Eh, mana lihat? Tapi ni saya sihir kan, no? Tapi lawan lah mana lihat? Mana lihat? Tapi ni saya sihir ada. One two bar. How many are coming to China? Two over, yeah. Wait a minute, no. Not two over. Line and Shelly, low way, no. Two over. Mingla wa ku boy, no. Ku boy piao ni a jai, no. Two over. Not two over. Two over, yeah. Sabit cai mah tu, oh apa ya? Nayaan sheli ni malu mah, ateli ye pi. Lawli ni mah ah, sheli ni mah bini ni mah siapa kau mah? Oh apa ya? Tu oh sabit cai mah, di kuat, open kuat boji kau mah no? Di kuat, no panen mu, baru dah panen mu tu ya. Okay, bah, aku ambil bumbung lah, bah. Two over, bah. Kau yang ramai ramai senang cina, kan? Aku dah biasa semua cina jang sih. Two over. Two over, babe. Sabit cima, two over, babe. How deh? Adi tu malau, babe. Adi tu lepai deh. No, dah. Adi tu yang orang malay tu boleh siap deh. Mak alu, babe. No, di mana? Cawang siaru, kau minu, ubi angkela, no, kau nong siap, babe. No, mana ni?
အမကြီးကစားသမားတွေအကုန်လုံးပဲနော်ဒီကွင်းဖွင့်မဲလေးကိုအစ်စေးမျိုးလေးဟောလာကမှုမိရဘာကြီးရပကင်3 2ပါ3 2ပါဗျာနော်ကပ်လူတက်နိုင်တယ်ဗျာနော်ตุ๊ดะเบยเปี่ยงเนี่ยตุ๊ดะเลยอ่ะกูกูอุเปี่ยงกล้ามาหมดတော့เนาะยัวเปลี่ยนว่าอีตุ๊ยัวมาตุ๊ขั่นนี่บาเลยเดี๋ยวเลยเห็นเนาะเนาะอุเปี่ยงกล้ามาวะเนาะโหโหดีกว่าน่ะเมียวฮัลโหลเอาเอาหมอบอูดิมาดิเบกมันเล่เบกจี้แท้แท้แล้วกูยูมล่ะแล้วพ้นเสร็จดาอ๋อญาญาญีกล้ากล้านี่ล่ะมะเนี่ยมะเนี่ยโหเนี่ยชงอ่ะเนาะဟုတ်လားဟိုမှာရဲထက်တို့လေရဲထက်တို့လာခက်တာမလားအဲရဲရှိနေလေမြောက်ရဲ့ရဲထက်လေဟုတ်တယ်ဘောဒီပဲသူလဲအော်ကောင်းတယ်ကောင်းတယ်ကိုဟုတ်နောက်ဖုံးဆက်လိုက်မယ်လေဒီမှာလည်းပွဲကောင်းနေတယ်ဟုတ်ဟုတ်ကိုဟုတ်ကိုငယ်ဟုတ်မြောက်ရဲ့ရဲထက်လေရဲတော့မင်းရဲ့ခွန်လေးသားဆုံးဒီမှာလားဟုတ်မနေပြောဟောပေါ့ဟုတ်ခွန်ရောပေါ့နေပြောတက်ပုံလေအိုင်းစားပဲတလုံးပေါက်တယ်ဗျာနော်လိုင်းရရှဲလေးနည်းနည်းလုပ်ထားမယ်နဲ့ရွှေချင်းလုံးပေးလို့လိုင်းရဖော်လို့လေးလုပ်ပေးပါအားလုံးပဲနော်ချင်းချစ်သူညီကိုတွေဘယ်ကွင်းလုံးလဲဆိုတော့အကိုကြီးကျွန်တော်ဒါရွှေချင်းလုံးရဲ့ကွင်းတက်ကြီးပါနော်ကွင်းတက်ကြီးဆိုတော့မပြီးသေးဘူးကွင်းကစောက်လက်ဆပဲရှိတယ်နော်အားလုံးအဲကွင်းရတာပြန်လုပ်မှဒါဒီနေ့ပြောမယ်ဆိုတော့တဲပွဲကြီးလည်းမဟုတ်ဗျာနော်ဒီရောက်မှဆက်ပြီးတော့ဒီနေ့ကဆက်လိုက်တဲ့ပွဲလေးပေါ့နော်ဒီမှာကွင်းဖွင့်ပွဲအနေနဲ့ပဲအားလုံးပြိတ္တတွေကြီးလို့ရအောင်ဆိုပြီးနော်4 2ပါဘယ်လိုလဲဘယ်နည်းနဲ့ပြန်ရအောင်အချင်းနဲ့ပြန်ဆောင်ရည်ရယ် 2 4ပါစားမဲ့ချိန်မှာဟုတ်တယ်မြောက်ရီရဲထက်တို့ပါနော်အနေပြီးတော့ဘောပုံနေရတာတကယ်ဆော့တဲ့လူ4 2ပါကြီးမမြရင်မဆော့ဘူးမြောက်ရီရဲထက်တို့ပါလို့ဆိုတာနော် It's it အဲမိုက်တယ်ဗျသူကတော့ဟောတဲ့အတန်လေးရဟေးယမိုက်ပါလေတရားသမားတရားတရားအဲ့လိုခက်တာနော်မရိုင်းဆိုင်ကြဘူးနော်တရားတရားရိပ်ပြီးခက်တာကိုယ်အဆင်ပြေတယ်ပွဲကိုမြင်ကြည့်ရပါ4 2ပါစားပစ်ချိန်ပါဗျအဲတဲပွဲကြတော့ပိုကြီးကောင်းတယ်ဗျာနော်တဲပွဲဆိုတာဒီပွဲကြီးတစ်ပွဲဖြစ်ဖို့အတွက်ကိုတေချာအောင်လေးခွင်ကြီးရေလို့ပြတယ်ဆက်ပွဲဆိုတော့ကွင်းနဲ့ရောက်တော့မှရောက်ပြီးတော့မှဒီနဲ့ခက်မယ်အဲ့လိုမျိုးလေးပဲကွာပါတယ်နော်ခြေကောင်းတာမကောင်းတာပဲကွာပါပွဲကတော့အတူတူပါပဲနော်ဒီလိုပဲတက်ပွဲတွေတခါကျရင်တဲပွဲတွေအောင်ပူကောင်းနေတယ်ဟဲဟဲဘယ်လိုပေါက်လဲလဲကျွန်တော်ကြေးတော့မသိဘူးဒီပွဲတွေကြေးကောင်းနေပြန်နော် 2 4 ပါ 2 4 ပါ 4 2 ပါเออบายี่ก็เนาะตู้เวจีเนี่ยไทม์เอาท์ขอเลยครับเอาดิเตะเว้ยจะเจ็บปู่จีเนาะเตะเว้ยสรแล้วแม้ๆซาเสร็จไปตะคาได้อนันชงชะจ๋าเนาะเราตัวส่วนเนาะอเนกสงเรา200 300ลงมาซ่อแล้วเราขัดตาออกมีญินเลยนะ200 300ตัวดีโล200 300เอออ่ะเราบอกว่าลูกนี่ตีปู่อีเยอะจีเลยดีโล200 300ชาเปียตะชางากล้องมาชิมาเปียมาเปียดีโล200 300บอกว่าเราเนเนเวเอ้ยเอ้ยไอ้โลแท้อ่ะ200 300อเนกสงขัดได้จริงเนาะอ่ะเราบอกว่าเนาะตะกูแล้วเยอะจังเราไม่มีเนาะฟ้องอ่ะอ้าแน่นี่แล้วกล้องหัวอลิ้นก็ตลอดชะลาได้
ပထမဘွဲကဘလူနိုင်သွားလဲပထမဘွဲကဘလူနိုင်သွားလဲဘာယူနိုင်သွားနော်အခုတဘွဲက5-2ဖြစ်နေပြီ 2-5 ပါ 5-2 ပါ 4 ပါ 2-5 ပါ service ချိန်ပါဗျမျိုးလေးစားပြပါဗျ line and share လေးတွေများများလုပ်ပေးနော် 2-5 ပါ 3 service ဒီနေ့အောင်လုံးမလုပ်တော့ဗျ5-2 ပါ 5-2 ပါ 7-2 ပါ 7-2 ပါ 7-2 ပါ Oh! Why not? Oh! 2-7 ပါဗျ 2-7 ပါ 1-8 1 နဲ့ အပြင် ထွက် ပြီး ကြည် ပေး ပါ နော် 2-7 ပါ 3 ပါဗျ 6-3 ပါဗျ 6-3 ပါ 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 6-3 ပ
6 3 ပါသတိစစ်ပါဗျစားပြချိန်မှာမျိုးလေးစားပြပါဗျပထမပွဲကဘာဆူလာလို့နိုင်ထားပါလဲဟဲ့ယိုနေတက်တယ်ဗျဖောစစ်ပါစစ်ပါကိုပြေးပြေးလောက်ပါအဲ့လိုရအောင်ရအောင်ပြေးအောင်ဟယ်လိုနိုင်ငံကြီးပဲမြင်ရအပြည့်ထွက်ပြီးကြည့်ပေးပါနော်ဟယ်လိုဟုတ်ကဲ့ဒီလေမျိုးလေးအမှတ်တက်ပါတယ်5 6ပါဗျ4 6ပြော sorry sorry 4 6ပါဟမ်ကြေးတော့ကျွန်တော်မသိဘူးပေါ့နော်ကဲစစ်ဖို့ပါစားပဲချိန်ပါဗျာဘယ်ကွယ်ရှောက်ွယ်ဦးတူရွယ်အာကာစီဘတ်တက်ပြန်ထားထိုင်ပါလေလှုပ်လှုပ်ဟုတ်ကဲ့လှုပ်တက်ပြန်ထားစစ်ဖို့ပါ
စစ်ဖို့ပါ7 4ပါဗျအမှတ်17ပါတယ်ခါကြီးတို့ကွန်မင်းပါပါတယ်ဗျာနော်ကျွန်တော်ဆရာနေသိမ့်မကောင်းလို့ပါကျွန်တော်အနာပေးထားတယ်နော်ပထမဘွဲဘာကြီးတို့နိုင်မှာပါတယ်ဗျာဟုတ်လို့ဗျာလိန်မော်နဲ့ကောင်မလေးကအခုတော့ရန်ဝိုင်းမှန်တယ်များလို့လားမသိဘူးကွင်းနာမှာမရှိတော့ဘူးနော်ဖတ်ပြီးသွားပြီဟိုးကြာပါပြီဟာကြာဘူးဒီဘက်ပြန်ကြာတယ်ဟုတ်လား47မှာ47မှာအစင်ပြေဂျန်နီပီးရမှာဟုတ်ကဲ့ပါအခုအစင်ပြေတဲ့ပေးကနေအားပြီးတော့နော်အခုကပေး9ခုလောက်ရှိတယ်ပြန်လွှတ်တယ်နော် 7 4ပါ7 4ပါမစားတယ်ကိုဆဲယူနေချေကွာလိုက်လွင့်နေတမင်းဟင်းနေအင်းမြစ်ပဲ7 4ပါကောင်းတယ်ဗျလိုင်းထဲမှာအေး4ပါဗျကွင်းချင်းသွားရေနော်ကွင်းချင်းပါโอเคป่ะอศีบีเนี่ยอ้าไปป่ะเนาะไลน์อ่ะแชร์เลยมีมาแล้วชวยจีนลงเปิ้ลเลยไลน์อ่ะโอเคครับเลยครับเนาะดูโปรอ่ะตั้วมีนะกวยจีกวยก้องเลยดีกวยมาเลาะออกมาป่ะเนาะเปลี่ยนกวยดิยอซีซั่นนี้อ้ายชื่อบาร์เลยโอเคบลูอ่ะเมมาร์ดชาเลย8 4บาชิงลีรู้เลยป่าบาร์เลยป่ะเนาะชิงลีรู้ตุกกองမျိုးเลียวละอ้าไปเลยเอ้ย4บานี่ปาริดิปาริดิโหโหไอ้บา4ไอ้บาเอาเดี๋ยวกันดูตาดิอากาศสะบัดตะกรอไว้จี้4ไอ้บาไอ้บาไอ้4ซาเวทเฉยมาเปีย4ว่ะชုံးเนี่ยเปียวโลไม่ได้เปียเนาะ5แมตช์แล้วกว่าบายรู้สึกปรมาบวยสุเนาะตะแมตช์5แมตช์แล้ว6แมตช์แล้วไล่ล่ะเนาะชုံးเนี่ยเปียวโลไม่ได้บ่าว16แมตช์เกมสุเนาะ16แมตช์อิงย้ายให้หลวนနိုင်มาไอ้4ว่ะกันทุต้าลี่กันทุต้าลี่เนี่ยกู4ไอ้บาแล้วกว่าไล่มะล้างไว้แล้วจนชิมแมตช์กะกูกินเลยเนาะโฟ8บา4 8บาเปีย8 4บาเอ้ย4บาไอ้บาเปีย4ไอ้บาไอ้4บาเปียไอ้4บาโคซันอยู่น่ะเบก้าเนี่ยตั๋วแล้วสรุปจะก้างาตั๋วล่ะนะเนาะสรุปว่าป่วยอ่ะบายรู้ไหนว่ามาแล้วเผยกวินมาเลยสอชวยชิ้นลงกวินติจีมาบะเนาะกวินติสอไม่ปี้ได้บ่าวบะเนาะ4 8บา4 8บาเฮ้ย8 4บาก้าวเลยบะเนาะบายกว่าช่างตัดเลยจ้วยกงปาพ้องสิล่ะเราก็ไม่ติดว่าจ้วยกงเนาะจ้วยกงมั้ยบะยัวเด้มาเว้ยเนาะเชียร์ได้ล่ะไอ้4บา
ဆာဗေဝေးပါလေဗျမျိုးလေးဆာဗေပါ48ပါဗျ48ပါ48ပါဟောက်ပါဦးညာအဲ့ဒါကြီးကပညာရပါတယ်ခင်ဗျာ84ဆာဗေချိန်မှာ84ပါဟုတ်တယ်တော်တင်လို့ကြတော့ကြောင်လင်တက်တာဗျဒီကောင်လေးကြတော့နော်အဲ့တော်စင်းအောင်ထောင်တာကြတော့ကလေးလေးတယောက်ပဲထောင်နေတာကျန်တဲ့ငွေထောင်တော်စင်းအဆင်မပြေဘူးကလေးလေးကခေါင်းထောင်အရန်ကောင်းတယ်ကောင်းတော့လည်းမှကြိုက်တဲ့လူကစပလိန်လို့နော်ကလေးလေးတို့တကယ်ခေါင်းထောင်ကောင်းပါလေ။ဘယ်နာမယ်ပြပြခေါင်းလို့ဘူးလို့ထောင်။စပလိန်ကပိုကြိုက်တယ်။အဲစပလိန်ကနော်မခတ်တော့လို့ကိုင်းရင်တော့စပလိန်ခေါင်းကဘယ်နေရာရောက်ဒီလိုပဲ။ဒီပုံစံပဲကြိုက်တဲ့နေရာခက်။နော်စပလိန်ကတကယ်ကောင်းလို့ချင်းရောလေ။ခေါင်းတော့ပါရမီကိုပါတာစပလိန်ကမှစပလိန်ကိုတောင်းတောင်းမမီပါဘူး။မီကစပလိန်ကပါရမီကိုပါတာတကယ်ကောင်းတာပါ။ဖိုးအစားပဲချိန်မှာဖိုးအိပ်ပါဒါဘာမှပြောလို့မရဘူးပြောအနိုင်ရှုံးဆိုတာလေကွဲပြီးမှသိရမှာ16မှတ်ဂိမ်းနေဆိုတော့ကွဲသစ်ဆိုတာစတပလုံးကပြတ်တာများတယ်48ပါအတန်မတိတ်ပါဘူးဗျာနော်အတန်ထွက်မှာကျွန်တော်ဘေးနားမှာမန္တလေးပြည်သက်တွေအများရှိတယ်အားပေးပါဟုတ်ပါတကယ်ပါ84ပါတပါကွာတယ်ဟုတ်တယ်တပါကွာတယ်48ပါဆာဗစ်ချိန်ပါဗျာပတန်ကိုအကြိုက်ဆုံးဟုတ်တယ်48ပါပတန်လည်းကောင်းတယ်ဟုတ်တယ်ဗျာတပါစကားပြောတယ်အဲ့ဒါပဲဗျာဘာဆိုလားပရိုဂရမ်ကိုတော်တော်ကြီးရှောင်လိုက်တိနေတယ်ဖိုက်တာလည်းမပါတယ်ဗျာသူတော့တော့ program မိဖို့อ่ะဆိုတော့တော်တော်ခဲရင်းတယ်အဲ့မှာကြည့်လဲပြီးွားရဲ့အဲ့လိုမျိုးတွေပါเนาะအဲ့ဒါပြောပါလေဘာကြီးကငယ်ပါမင်းတို့ငယ်ပါသေးတယ်ညီလေးငယ်ပါသေးတယ်เนาะဘာကြီးကပြောတယ်ကစေတောင်းတိုင်းပါလို့เนาะအဲ့တစ်ဖက်နဲ့တစ်ဖက်ပြဟိုအဲ့လိုမျိုးလေးအပြောဆိုနေတဲ့ခက်တာကြည့်လို့တော့ကောင်းတော့เนาะဘေးကဘယ်သူမှမပြောဘူးဘေးက play တက်တယ်လဲစီကန်းရှိတယ်เนาะဟုတ်တယ်ဗျဘာကြီးစာတက်တယ်ဗျเนาะဘောဝိုက်ကနိုင်94 94 ပါဗျာနော်မာဆိုလာစပစ်ဝီဝိုင်ဗျာ49ပါဗျာမျိုးလေးစပစ်ပါဗျာကိုမင်းကနေမကောင်းလို့ပါနော်ဟိုနေမကောင်းဆိုဖျားတာမဟုတ်ပြသူကပင်မန်းမျိုးကိုယ်လက်တွေနာနေလို့လေကိုပင်းပြရမလွှဲပါဘူးကိုပြနေတာပါအဲ့ဒါကိုလာကုံပြောတာပါနော်ကျွန်တော်ဆရာ AC ပါ49ပါဘာမလဲကောင်းပါတယ်လားနော်ပိုက်ကောင်းလေးကိုထောက်ပြီးဟိုဘက်ကြောက်ဝိုင်းဘယ်လောက်ကောင်းလိုက်မလဲ94ပါ94ပါနေရောလုံးတိုင်းမဖြစ်တော့ဘူး4 9မှာ4 9မှာဟုတ်တယ်ဗျဟိုကအစင်ပေါ်ကကြောင်းစရာပါလေကတော့နဲ့အကဆိုးဘာလျှောက်ပြောနေရငယ်ပါသိတားမှန်ဟောဆောင်တားမှန်ဟောအဲ့ဒါမဖြစ်ဘူးK9 K9 K9 อ่ะမြင့်เลยครับจำมาว่าอาเบ้งกว่าဖြစ်တယ်เนาะกูไม่ไม่ชื่ออยู่ชื่ออยู่ครับแล้ว4บาแล้ว4บาครับเนาะไทม์เอาท์ขอได้บาได้မျိုးนี้ก็ซาเบ้ปอกเลยครับမျိုးนี้ไอ้ชุดตัวเราตุยอ่ะเนาะใช่ๆเพราะว่าบัวของพวกก็ใช่พวกก็เจี๊ยบอู้บัวดิพวกก็เจี๊ยถั่วเลยพวกก็ไม่ใช่พวกก็ไม่ใช่โปรกินเนี่ยเหรอ
จ้องเสียฉะละมองน่ะบาไล่ลุเลยซอตูแลอ้านี่โหลบาตะเลุไต่ไม่ชื่อดิโหลเวจ้องเสียชิงกวยดิชอกตัวนะดาวอ่แม่ตามาเปียวเลยอ่ะครับตรุก็เลยไม่ใจลงไม่อยู่อ่ะใจลงก็300แล้วอยู่200แล้วอยู่เลยไม่ใจลงหรอกพล่ะดาวใจลงเนาะดาวผู้เป็นเลยกระดาษมาเนี่ยตรุก็ใจตรุก็อยู่มาเว้ยไหนน่ะช่องน่ะปุ๊ยมาตีอ่ะกูแล้วตรุก็แล้วยอมอยู่มุไม่อยู่หรอกไม่อยู่ครับจำได้ไปอ่ะ11 4ป่ะ ကဘလူ ရတဲ့ ဘာဆိုလာ ကို လုတ်ပြလိုက်တယ် ပြောတယ်ချင်းတယ်အဲ့လာတယ်ချင်းတယ်အကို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 အက
11 4 ပါတာရေပေါ်11 4ပါဟုတ်တယ်ဗျဒါဒူတိုင်းပဲဗျတာရေစာပစ်တွေရှင်းထိုးနိုင်တယ်ပုတ်တဲ့ချင်းတွေပြက်ပြက်တတပုံပြီးတော့လုံနိုင်တယ်အမှန်အောက်ကနေနေတဲ့ချင်းကအမှားမှဆိုရင်လည်းစိတ်နဲ့စာပစ်လည်းရင်းပထမဘွဲကဘာရွနိုင်ွားနော်4 11မှာ11မှာeleven four ပါဗျဒီမှာပွဲကဘာဆိုလားဘက်ကအตาကြီးတာရဲဆိုပေမဲ့တာရဲထင်ပေမဲ့เนาะသူတင်ကိုရင်ကြိတ်ွားဒီပွဲကလည်းဒီဘက်ကတာရဲထင်ပထမပွဲကဘာကြီးလို့နိုင်သွားပါလဲเนาะတော်တော်ကြီးပြတ်သွားပြီတွေ့4ပါတွေ့4ပါစနမတ်လေးမှတ်ပါဗျ4တွဲပါ4တွဲပါโฟตွဲပါဗျတွဲ4ซาเวชิมาตွဲ4ပါมาเปียโนเมียมีโดนี่ตี4ပါตี4ပါ13แมตช์4แมตช์ပါဗျเนาะแมนเดเลอตันลงมาโหไม่ได้หูเราก็อ้าไปเลยนี่แต่บะอ้าไปเลยครับโอเคပါကျွန်တော်မျိုးလေးကြောင်းလိုက်ပဲကိုဝင်ကုန်ပါစေကိုဝင်ကုန်ပါစေဒါပေမဲ့ကျွန်တော်မလာဘူးဒါပေမဲ့နေတဲ့ဘက်အားပေးတယ်အတန်တိတ်ဦးကျွန်တော်တရားလုံးရှိတယ် 34 ပါပါလေဘာကြီးဆိုတော့ပါလေပိုက်တိုးသွားတယ် 430 ပါ 430 ပါဗျာနော်အထစ်မလာပါဘူးဗျာအထစ်အလုံးမားလို့ပါ34ပါ34ပါဗျ430ပါ430ပါဟုတ်တယ်ကိုစောမင်းအမှုသေးဇွန်းချက်ပဲရမှာနော်ဟုတ်ကဲ့ပါကောင်းစားရေဥကောင်ဥပြောင်ကလက်ဒုံဒုံဒုံနဲ့အားပေးပါလားနော်မျိုးလေးကြောင်းနဲ့လည်းအားပေးပါဟောတရား3ဟာကောင်းပါလားလောကတိုက်ရနော်ဘာကြီးရတာဘာကြီးတာလည်းတော့မသိဘူးပြနော်သ
34ပါ34ပါဗျ430ပါ430ပါဆရာလေးအားပေးလေဆရာလေးလို့မအားပေးဘူးအားပေးပါလေဘယ်လိုပါတော့မှမလို့ဟောကောင်းမလူလားလူကလူတာကဘိုင်းလူတစ်စီလူရတာတက်စီပြီးရတယ်နော်တတိ4တော့ကိုသိဆယ်ပြောင်းတော့ဘောဒီဆယ်ရှင်ရှင်ကောက်တော့ရရလေအာနာပါ4တတိပါချင်းခရအောင်ကြည့်ရအောင်ဒီပါရတတိ4ပါကောင်းတယ်ဗျာကပ်လူလဲဆယ်ထားဗျာနော်ဟုတ်4ဖြစ်သွားဟုတ်4ပါဗျာအမှတ်တားกว่าပါတယ်နော်ကျွန်တော်ကနေတဲ့လူအားပေးရနော်ဘိုင်းတို့နေလဲဘိုင်းတို့အားပေးမှာအဲ့လိုကျွန်တော်မန္တလေးဘက်အားပေးရမယ်နော်မန္တလေးရောက်နေတော့44ပါဟုတ်4ပါဗျမှတ်ထားတယ် point 4ပါခုနကပွဲတိုင်းပဲเนาะကပ်လူရဲ့ server နှလုံးနဲ့ပဲပွဲသိမ်းသွားတာဒါတော့မှမန္တလေးဘက်ကပဲကြေးထွက်တာเนาะတခါလဲအမှန်တိုင်းပြောရရင်သိမ်း20ပါထွက်တာဘောစီရเนาะဒါပေမဲ့ဘယ်သူမှမယူရဲဘူးဘာကြီးဗျအမှတ်ကတားပြတ်သွားတယ်ပွဲဆိုတာဘာမှမလုပ်ဖြစ်သွားနိုင်ဆိုတဲ့အကြောင်းပြောတာเนาะဘာမှစုတ်ကျတယ်ဆောင်းသားပါရီရနော်အားလုံးကျေးဇူးတင်ပါတယ်ပွဲပြီးဆုံးပါပါရနော်ပြမပွဲဒုတိယပွဲဘာသာတော့နိုင်ပါပါတယ်နောက်ထပ်10ရက်နေ့နဲ့17ရက်နေ့မှာပွဲရရှိပါတယ်အားလုံးပဲကျေးဇူးတင်ပါတယ်နော်ဒီလေးကိုလိုင်းရယ်ရှယ်လေးလုပ်ပြီးအားပေးကြပါမင်္ဂလာနေ့လည်းကလေးဖြစ်ပါစေနော်အားလုံးကျေးဇူးတင်ပါတယ်ဗျာနော်အဲ့တော့လေချင်းခွဲပြီးမှဒါချင်းခွဲမှာဗျာနော်ဒီမှာဆိုင်ရယ်ရဲဖို့လည်းအဆင်ပြေရယ်နော်ဆိုင်ရယ်တွေရောဒီမှာကားတွေရောအကုန်အဆင်ပြေတယ်ဗျာနော်ဒီကွင်းမှာနောက်တဲပွဲကြီးအဲ17ရက်နေ့ကျရင်10ရက်နေ့တပွဲ17ရက်နေ့တပွဲကျရင်ဘယ်နေ့2ရက်ထက်1ရက်တော့ဒီမှာကွင်းမှာနော်ကပ်ဘလူးတော်စင်နဲ့ရိုးလေးကြောင်းလိုက်ပွဲတဲပွဲကြီးကြီးတပွဲတပွဲဖြစ်မှာပါတရက်နော်လမ်းကို10ရက်1ရက်10ရက်ဟုတ်တယ်ဒီဟုတ်တယ်လို့အဲ့ဒါကိုပြောနေတာနော်ဘေးကလိုင်းထွင်တာဘူးလဲဆိုအကာပါနော်အကပိုက်ကြောချင်းအကစီပတ်ကြလားစီပတ်တကောပါအကစီပတ်တကြလားအလုံးကျေးဇူးတင်ပါတယ်ဗျာနော်ဒါဘာပြောမန်လေးသားတွေနော်ဘိုင်းကပ်ဘလူးကပ်ဘလူးအတွက်တူတူခတ်တယ်ဆိုတာနော်တောင်းတောင်းတက်တီတော့မဟုတ်ဗျာနော်အလုံးပဲကျေးဇူးတင်ပါတယ်ဗျာကလေးတွေလူတာငယ်တွေစိတ်သက်တွေတော့မငယ်ဘူးဗျာနော်အလုံးပဲဘေးမှာစပိုးရင်းပေးမဲ့ဟိုအကိုတွေဘောစီတွေလည်းရှိတယ်ဆိုတော့နော်ကလေးတွေကနောက်အများကြီးစူးစမ်းလို့ရတယ်တဲဝဲကြီးရရင်ဘယ်လိုဖြစ်မလဲဆိုတော့ပရိသတ်တွေအားပေးကြပါအောင်အလုံးကျေးဇူးတင်ပါတယ်ဗျာ